ဒီကနေ့ထောက်ဆချမယ်အဓိကအကြောင်းအလေးကတော့ live witness ဘဝပုံသက်ပြခြင်းဆိုတဲ့အ題အလေးကိုအဓိကထားပြီးမှစဉ်းစားထောက်ဆသွားကြဆုဒီကနေ့ဂျန်နာခဲ့ရတဲ့အင်္ဂလိပ်ကလေးဂျန်နာမှာလဲတန်ယွမ်ဘက်ပတိစတာရဲ့အချောင်းလေးကျွန်တော်ကြားသိခဲ့ရတာဖြစ်တယ်ဟိုတူလူရများမိကြတဲ့စီကြောခြင်းပြနေတဲ့ချိန်မှာမင်းဟာဘသူလဲလို့မိတဲ့ချိန်မှာတန်ယွမ်ကငါဟာအေလိယားလည်းမဟုတ်ဘူးခရစ်တော်လည်းမဟုတ်ဘူးငါဟာပရိုဖက်ဟိရှာရဟောကြားခဲ့တဲ့ ခရစ်တော်ရဲ့လန်ကိုပြင်ဆင်ပေးရတဲ့ပုံကိုပဲဖြစ်တယ်။ ng ားနောက်ကြွားလာတဲ့သူတွေ ng ားမရှိမီရှင်းနေသည်ဖြစ်ပြီး ng ားထက်တာ၍ကြီးမြတ်တော်သူဖြစ်ပါတယ်ဆိုပြီးမှတန်ယွမ်ဝက်ဘ်တစ္စတာပြောခဲ့တယ်။ကျွန်မပထမအချက်နဲ့ကသူကမဘူးလဲဆိုရင်ဖိယားရှင်ရဲ့လန်ကိုအနီးကပ်ပြင်ဆင်ပေးရတဲ့ရှင်ပြီးပရောဖက်ဖြစ်ပါတယ်ဒါပထမတစ်ချက်အဒုတိယတစ်ချက်လည်းကြီးမြတ်ဆိုရင်တန်ယွမ်ဘယ်လိုပုံကိုလဲဆိုတာရှင်လူကအခန်းကြီး၁တည်းမှာတွေ့ရ아요 တန်ယောဟ်ရဲ့မွေးဖွားတဲ့အကြောင်းကိုပြောတဲ့အချိန်မှာဣလုဟာဒီသားဟာထာဝရဘုရားရဲ့ရှေ့တော်မှာကြီးမြတ်တော်သူဖြစ်လိမ့်မယ်။ဘုရားရဲ့ရှေ့မှာကြီးမြတ်တော်သူဖြစ်လိမ့်မယ်ဆိုတဲ့ချက်ကိုလည်းတွေ့ရတယ်။နောက်ဒတိယတဲ့ချက်ကမိမားကဖွားမြင်တဲ့ဒါရီထဲမှာတန်ယောဟ်ဘက်တစ္စတာအကြီးမြတ်ဆုံးဖြစ်တယ်ဆိုပြီးမှသူအကြောင်းကိုလည်းတွေ့ရသေးတယ်။နောက်ဆုံးတစ်ချက်အနေနဲ့ကြီးမြတ်စဉ်တန်ယောဟ်ဟာအမှန်တရားကိုသက်သေခံရတဲ့ဖြောင့်မတ်မှန်ကန်တဲ့ပရောဖက်ဖြစ်ပါတယ်။ရှေ့မှာတဲခရစ်ဝင်ခန်းကြီး စလီးမတ်တရနော်ဟေရော့ကတူယန်ညီဖိလစ်ပုနော်ဟေရော့ကတူယန်ညီဖိလစ်ပုရဲ့ဇနီးဟေရိုတီးယားနဲ့ပြမားတဲ့အချိန်မှာတန်ယွန်းရေယုံဝဲနဲ့ပြောခဲ့တယ်နော်မင်းကြီးဒါဟာမဖြစ်သင့်မဟုတ်သင့်ဘူးဒါဟာမှားယွင်းတဲ့အရာဖြစ်ပါတယ်ဆိုပြီးမှအမှန်တရားကိုထောက်ပြရဲတဲ့တတိတရရှိခဲ့တဲ့ပုဂ္ဂိုလ်ယူမဲ့ဖြစ်ပါတယ်အဲကြောင့်မို့ကလေးတန်ယွန်းဘယ်လိုပုဂ္ဂိုလ်လဲကျွန်တော်စဉ်းစားကြည့်လိုက်ပြီဆိုရင်ကျွန်တော်စဉ်းစားကြည့်လို့ရပါတယ်အဲကြောင့်မို့တန်ယွန်းဟာ တဲ့လောက်ကြီးမြတ်တဲ့ပုံကိုအမှန်တကယ်မြင်ရတဲ့ပုံကိုယသူကသူနှိမ့်ချခြင်းနဲ့ပြောခဲ့တယ်ငါဟာငါနောက်ကျလာမှပုံကိုရခြေနှင်းချိုးတောင်မှဖြေဖို့မထိုက်တန်ဘူးဒီလူကိုကြည်လို့ဒါထော်ရဘုရားရဲ့လောကပိကုချွတ်မဲ့ထော်ရဘုရားရဲ့တူးငယ်ပဲဖြစ်တယ်ဆိုပြီးမှလူတွေအာလုံးကအဲ့ချိန်မှာတန်ယိုဟန်ကိုဟိုးလိတကျောင်းနဲ့ပေါပူလာဖြစ်နေတဲ့အချိန်လူတွေရဲ့အာယုံသူစီမှာရှိနေတဲ့အချိန်မှာအဲ့ဒီအာယုံရဲ့အားလုံးကိုဘုရားရှင်စီကိုသူကပို့ပေးခဲ့တယ်နော်ဒါကြောင့်မလို့သူအားဖြင့် လူတွေကခရစ်တော်ကိုယုံကြည်ကြတာပဲဖြစ်ပါတယ်။အဲဒီကိလေကျွန်တော်တို့ထောက်ဆရမယ့်ချက်ကပါလေကျွန်တော်တို့ခရစ်ယာန်တွေကျွန်တော်တို့ကက်သလစ်ခရစ်ယာန်တွေကလည်းကျွန်တော်တို့ကြည်ပြီးမှလူတွေကခရစ်တော်ကိုပုံဖော်နိုင်ရမှာပဲဖြစ်တယ်။ကျွန်တော်တို့အခုလိုယောဂဝိနားတွေပြန့်နှံ့နေတဲ့ချိန်မှာကျွန်တော်တို့ဘာလို့ကြားလဲကျွန်တော်တို့ကက်သလစ်ခရစ်ယာန်တွေကအလူထန်းတွေပြုတ်ကြတယ်၊သုတောင်းမြေတားတွေပေးကြတယ်၊တော့လိုအပ်ပြီးဆက်ကကြတယ်။မစတဲ့စတဲ့ပုံစံတွေကိုယ့်ရဲ့ဘဝပုံစံတွေကြည်ပြီးမှ စားလူတွေကခရစ်တော်ကိုမြင်လာမှပဲဖြစ်တယ်။ယုံကြည်เจ้าတွေ၊ကုမ္ပဏီတွေမှကြည်လိုက်။ခရိယန်လေးတွေ၊လူငယ်လေးတွေတောင်းဝင့်ကြည်ကြတယ်၊စည်စည်လွန်းလွန်းရှိကြတယ်။ဒါလေးတွေကကျွန်တော်တို့ကကျွန်တော်တို့ကိုကြည်ပြီးမှလူတွေခရစ်တော်ကိုပုံပေါ်လိုက်ခြင်းပဲဖြစ်တယ်။ရက်ွက်တွေထဲမှာအိမ်တွေထဲမှာမိသားစုတွေထဲမှာကြည်ရွာတွေထဲမှာကြည်ကြည့်။ဟာဒီခရိရဲ့အိမ်လေးကတော့စည်စည်လွန်းလွန်းရှိလိုက်တာ။အချင်းပြေဘုရားတရားရှိတယ်။သ í ခံနဲ့မစ်တတ်တရားရှိတယ်။စည်စည်လွန်းလွန်းချစ်ချစ်ခင်ခင်လေးနေကြရတယ်။ ဒီပုံစံလေးအားဖြင့်ကျွန်တော်တို့ကြည်ဒီမှာလူတွေကိုကျွန်တော်တို့ကခရစ်တော်စီကိုပို့ဆောင်ပြရမှာပဲဖြစ်တယ်။အဲကျွန်တော်တို့အားဖြင့်ခရစ်တော်ကိုသူတို့ပုံဖော်လာမှာပဲဖြစ်ပါတယ်။အဲတည့်ရကျတော့ဒီပကြီးဆရာတဝကသူရဲ့နောက်ဆုံးရတာစာဝဲပကြီးကိုသူရဲ့တငယ်ချင်းမေးဆူသူပြရခဲ့တယ်။တငယ်ချင်းကအားပေးချီးမြှင့်ကြတယ်ဟာမင်းရဲ့ပကြီးကအစ်မတန်မှအသက်ပါလိုက်တာတကယ်ကိုလက်ရမြောက်ပါတယ်အထူးသဖြင့်တောက်မှစီတဲ့မိရင်းလေးကိုကြည်လိုက်ဆ အဲ့ဒီမီးအိမ်လေးရဲ့ယခုလက်ရှိငါတို့ရှေ့မှာထွန်းထားတဲ့အတိုင်းမျိုးပဲငါတို့ခံစားရတယ်လို့ပြောတဲ့အချိန်မှာပကြီးစေကစောက်တံလေးကိုယူပြီးမှချက်ချင်းပဲအဲ့ဒီမီးအိမ်လေးနေရာမှာဖြဲ့ပြီးမှနှာညာလေးနေရာအသာထိုးပစ်လိုက်တယ်။လူတွေဟာဘာဖီလိုလဲတဲ့တော့အတဲဝင်တဲ့နေရာလေးဘာဖီလိုမျိုးဖြဲ့စည်းလိုက်တာလဲလို့ပြောတဲ့အချိန်မှာငါဒီပကြီးကားကိုမင်းတို့ပြရတဲ့နေရာချက်ကပါလဲတကယ်ဆိုရင်နောက်ဆုံးညတန်ဆောင်မုန်းဘုလိုလီပြောခဲ့တယ် တပည့်တော်ရိနေနဲ့ဘလူးစီတဲဆိုတော့အမြင်ကငားမြင်စေခြင်းသာငားပကြီးရဲ့ရွယ်ချက်ကတက္ကေသုကိုဥတီခြင်းသာမင်းတို့ကဒီမိကွက်လေးကိုပဲမြင်နေတယ်ဆိုပြီးမှငားပကြီးဆရာကြီးပြောခဲ့တာဖြစ်ပါတယ်ကျွန်တော်တို့ရဲ့အာယုံကဘာလဲလူတွေရဲ့အာယုံကိုတက္ကေသုစီကိုပို့ဆောင်ပေးခြင်းရဲ့ရွယ်ချက်လေးပဲဖြစ်ပါတယ်အကြောင်းကိုလည်းကျွန်တော်တို့ခရီးရန်နေကျွန်တော်တို့ပြောတဲ့ဇာတ်ကားတွေကပရားရဲ့တရားတော်ဇာတ်တွေဖြစ်ရကျွန်တော်တို့လှုပ်တဲ့လှုပ်ရက်တွေက ပြင်းရှင်ရဲ့တရားတော်နဲ့အညီစင်ကြန်နေတဲ့ပုံကိုယ်တွေဖြစ်ရမှာပဲဖြစ်တယ်။နောက်ဆုံးတစ်ချက်ကတော့ကျွန်တော်တို့ထားရှိရမယ့်စိတ်သက်တည်ကခရစ်တော်ရဲ့စိတ်သက်တည်နဲ့တသက်တည်းဖြစ်နေရမှာပဲဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့တွေဟာ live witness ဘဝပုံသက်တည်အားဖြင့်ကျွန်တော်တို့ကြည်ပြီးမှလူတွေခရစ်တော်ကိုမြင်လာမှာပဲဖြစ်ပါတယ်။ဆိုတော့ဒီနေ့ဒီချိန်ဒီကာလမှာအလွတ်ဆုံးတက်တည်ခိုင်ခြင်း၊တာနာပြူးခြင်းရတော့ကျွန်တော်တို့ရဲ့ဘဝပုံသက်တည်အားဖြင့် တပါလူကိုကျွန်တော်တို့တက်တည်ပြလိုက်ခြင်းပဲဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့အပြောအဆိုအပြုမှုနေထိုင်နေကျွန်တော်ရဲ့စိတ်တတ်တွေဟာခရစ်တော်ရဲ့စိတ်တတ်တွေနဲ့တထပ်တည်းပြနေအောင်ကြိုးစားပြင်ဆင်ကြစို့။ဒါဆိုရင်ဘုရားရှင်ကလည်းတိဆာရှိတဲ့ငယ်သားကောင်းညီတို့အတွက်ပြင်ဆင်ထားတဲ့ဒါဝတ်အိမ်တော်မှာလာကြ။ဘုရားရှင်ကလည်းကျွန်တော်တို့ကောင်းရင်နိုင်ငံတော်မှာတွေ့နေတူနေထိုင်မှုခေါ်ဆောင်မှာပဲဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့တွေက เพราะว่าปงตัตติยาเป็นคริสตอร์ปงผลในในปกติဖြစ်နေအောင်เซเลบဒီมาจุซาနေထိုင်ตัดสินตัวจันทร์สุ